မင်္ဂလာပါရှင်ဇူလိုင်လ3ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းလို့ရရှိထားတဲ့ကျွန်တော်တိမ်မောင်းကြည့်မယ်ဆိုရင်တော့ကပ်တီပင်လယ်ရင်းနဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလေးအာသင့်တင်ရှိနေပြီးတော့ကျန်မင်္ဂလာပင်လယ်ရောမှာတော့မုတ်တုံလေးအကောင်းနေပါတယ်မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြဝကျော်မော်ရခိုင်ကင်မရာရှောင်းတဲ့ကမ်းလှုပ်ပင်လယ်ပြင်တို့မှာတခါတည်းရမိုးတက်လေပြင်လေးကြောက်ပြီးတော့လှိုင်းကြီးနေပါတယ်မုတ်တလီပြင်ကြာနေအချိန်မှာရေပြင်းပြင်းပြင်းလေးရတနာရီ35မိုင်နှုန်းတက်ခတ်နေပါတယ်။လှိုင်းမြင့်နေရတော့10ပီရာနေ10ပီလောက်ဖြစ်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးရွာသွန်နိုင်မှုခန့်မှန်းချက်တွေကတော့စကိုင်းတန်းအောင်ပိုင်းမကွေးတိုင်းနဲ့ကင်ရပြည်နယ်တို့မှာ200กว่าကြာ၊မန္တလေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းတို့မှာ200ကျကျဲ၊နေပြည်တော်တနင်္သာရီတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာ200ဆစ်ဆိတ်၊ကျန်းမြင့်နယ်နဲ့တိုင်းတွေမှာတော့200အနှံပြမိုးထချုံရနိုင်ပါတယ်။စကိုင်းတိုင်းထပ်ပိုင်းရန်ကုန်တိုင်းရာရီတိုင်းရခိုင်ပြည်နယ်မွန်ပြည်နယ်တို့မှာတော့ညကွာပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေးတိုင်းနဲ့မန္တလေးတိုင်းတွေမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်အောင်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းရင်းမြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်။